Atawiyah sesekaku ni Rinyunasam sedaya Nadaun nasai tahu ni Aduh batak nasai kaya Paudu-udu nyanai Onai mak Wajah atau Alungku selonai mak Sinya duka kogi Ajau di adik kenado Ya sofya kak Tudan deku ma Tanpa abhisana Aduk muti ya me Tanpa abhisana Aduk muti ya me Tanpa perisana Aduk pancati naik ya me Tanpa wiritaya Wiratsaya Alo bapa dua damu kinsis ia me tapa pasaham alo ngusulo na ia me era ma pabo doke kaya ya siya doka kungsumu de pinai me sodora ga nyasabia adana doma pura hojare de ari ga Nanti ada macam dua ada siapa juga lagi sumpah pujat itu, no sumpah pujat. Ayat juga lagi sumpah pujat solusi no. Alungu tiame, alungu sulunai ame, jadi sulurap no. Alungu sulunai lagi usai juga kamu miade. Terus ini ama. Tukha sura bahu biara rauso, dinkhara deyari biara. Siyankai siwiri dam, tabatami, tabantukha. Wiri dam, khansaje aloha, tukha. Taniyavya biyabhasin, tabi dinkhara tukha. Taniyare ma shire dinkhara deyari manamya tukha ve. Dukha tisa. Dukha masyiri kanang apa. Shona diari dukha tisa. Eri dukha tisa upandi bendire. Dukha upandi bendire. Danaku. Domo kiritari kaniku. Tamuriya tisa. Dukha ne tamuriya naku. Mapsidora ku. Nirora tisa. Mapsiyao. Lusaya menilanga mega desa, no desa liga sebut. Elo, ya sabya di ni ama, tapi bisa na, risa na, wira saya pasang, babo doke kaya ya. Tapi upali doba, di tahu dah nak kusi, dah cakap dah ni resi dire, di bawah hodara no. Di dalam guna lepas solusi, wibadan alungan sengu, nyasabya hora bersih. Kalau nyasabya hora le, wibadan alungan seni, ya ibe, sudah ni kemah. Cuma ya metiari alive, agama diri caja hoja cara bersih. Ero, apa bisa na, alungu amankan dia me. Tabang perisana alungu pencati yame. Tabang wirasaya alung poma dwedamu jake jase yame. Tabang abis basaha alungu suluna yame. Tamata papo duke kaya. Duka konsuma pshinayne itu seluruh no. Ayo, tari mati di demya. Masono na di demya. Dukha kungsune dukha nirora. Dukha kaya sa dukha nirora. Dukha nirora sa nipa ameli. Sudhuraga nipa yau chindari suno yameli piyora. Duriya tamma abhyen na phoinu diri. Irami bonya nipa nata pishyodu nipa e chauku pshipa zilu. Surao nija, surao nija rapshya toleve. Nipa e dva vavati bolo rako.
dukkha kong song gara ni ga me tissa le ba ne pyo lo chi tatte ya re ma dukkha tho dukkha o phit si ra de chao ne ya ga dukkha tapu ri ya ai na khu ne be ni ni ja ra dukkha ne dukkha tapu ri ya ne ni ja ra da ja ho da ho pavodi tissa lo kho re tatte ya re ma phit ni de tissa ลุไรลุไรหาบายะถ้ารู้ทุกข์ยะถ้าโยนัยยะถ้าทุกข์ยะบวชยะถ้าทุกข์ยะตัวตูสินปีนี่แหละก็จะรู้ทุกข์ลงไม่เทมุเลยตัวตัวทุกข์สุเรตบอเตยาหาปริยะเปาะบ่เปาะนี่หาอยู่สุสิเนาะไม่ก้าวน่ะลุบิเปาะล่ะอย่าก้าวน่ะลุได้ลุแล้วไม่เปาะอย่ากูล่ะอุบาเมปราหิตาฤลุได้เปาะนี่จ้า ใช่ตาฤตัวฤเตยสกันนี่ဝင်เนี่ยไม่เปาะจ๋าเปาะฤเตยบ่ฤตัวหนาฤเตยหนาฤไม่เปาะอูเลยเปาะราเวฤตาฤเปาะฤใส่ตัวชื่อดอกเปลี่ยนไปลงเลยใส่จิตนั่นนี่ฤเปาะฤสว่าใส่ฉันน่ะหมู่อย่างนี่ล่ะสิ้นปีนี่ล่ะไอ้တော့ยัสสะพยาตริเปิดาล่ะกามกุอายุนี่เนี่ยไม่เปาะผู้เวตริเปิดา กะบะโกอายุนี่เนี่ยเปาะรู้สิกิริตาฤทธิ์ว่าหมู่ผู้ขัดยะกิริตาสว่าหมู่ถ่าได้สิทธิ์หาเอ้อมาอํานาจไม่ติดออกกิริตาฤทธิ์ฉุกไก่หมู่ออกยောက်ตัวได้ปุคคุยะสิทธิ์หาอติญญะเก็บแม่ตัวอติญญะเก็บแม่ตัวนี่แต่จองตูลุ้งตะเปียอลุฤทธิ์หากุตุสว่าไม่ผิดออกอกุตุฤทธิ์ยาล่ะอกุตุฤทธิ์ไม่ผิดล่ะเอ้อล่ะก็สู้อยู่ไปล่ะเนาะ อกุตุผิดมาผิดแม่ลั่นโหยောက်ตัวไหนเนี่ยได้จังหมดลูกอกุตุเนี่ยไม่เปาะไม่เอาเนี่ยสาบยาอัตติเปิดาผิดแต่ติโหตะกะติโหหล่มถ่าเนี่ยกบวะฉินนี่ก็อุตินี่อกุตุเนี่ยไม่เปาะเนี่ยกุตุเนี่ยเปาะรู้ยาไส้กอกตะลุงกอกเนี่ยกอกเนี่ยหลุดดิโหเปาะหลุดไปแล้วเปาะได้จ้ะเนี่ยดูดิ ตัวเลยเปาะราเวดิเออไส้ฉันน่ะหมู่ยาเราเปาะราลูกขอเวเอริมาเอราโหยุ้ยเฉ่พี่รอตะดิเนี่ยหนีพี่รอเปาะราโหไส้เนี่ยหนีเราเปาะราหมอผู้เนาะหลุไรหลุได้หาไส้เนี่ยแต่สว่าชื่อแม่คณะเวดิพี่เนาะตะคูเนี่ยเราเปาะเอาเออธรรมระดิลูกขอได้เตียเนี่ยเปาะไปหมู่ กามรติဆိုတယ်ကာမဂုံအာယုန်နေနဲ့ပြောမှုအော်အဲ့ဒီပြောမှုနှစ်ခုတည်းပဲတပ္ပရတံရတိဓမ္မရတိစိနာတိဓမ္မရတိဆိုတယ်တရားနဲ့ပြောမှုကပြောမှုအလုံးကိုလွှမ်းချိုနိုင်ယူနိုင်တယ်လို့ဆိုတယ်ဘာလို့လို့ဆိုပြီးကင်းတော့တော့ရပြောနိုင်သွားတယ် ကျန်တဲ့ကာမဂုဏ်အာယုန်တွေနဲ့ပျော်တာကအစိတ်ညစ်စရာပါလာတယ်တော့ကပျော်ပြီးတော့စိတ်ညစ်စရာပါလာဥပမာမေဖဲရိုက်ပြီးတော့ပျော်တယ်အရက်တောက်ပြီးတော့ပျော်တယ်မကောင်းတဲ့ဒုစရိုက်တွေနဲ့ပျော်တယ်ပြီးရင်နောက်ကပြဿနာတက်ဖဲရိုက်လို့ဖဲနိုင်တာပျော်တယ်ဖဲရှုံးပြီဆိုရင်ဖဲနိုင်တယ်ဆိုတဲ့ကဘာရှုံးတဲ့ကောင်ကဒုက္ခပေးတတ်တယ်တော့အပျော်ကြီးမရနိုင်ဘူးသူက เออภิวัจิมยะนายออกตัวเออเพชัยชุบเนี่ยแห่จ้ะแล้วเสียดุขะจังอะยะตอกเดตอกโดบ่เปาะจ้ะเลยยังผิดจ้ะเลยกวยจ้ะเปยจ้ะอ้อตุตัมมุฤทธิ์ဖြင့်อ้อตรุเปาะชวยมุอ่าตะแกเปาะชวยมุสิบ่ฮู้คิดตะกะตะฤทธิ์เปาะเลยเอ้อละမျိုးเนี่ยไม่เปาะมุเว้ยรู้เลยพ่อยัสสะพยาฮ้อล่ะอ้อเอ้อน่ะมะเมี้ยเมี้ยตาละฮ้อไปล่ะเมี้ยเมี้ยตาละอโจษีเนี่ยเปาะเจนเนี่ยเปาะรู้ละยะ เอ่อริยะที่ตริฐายะเมอัจฉิติปะเนาะเอดุสุโลละก็เอ้อโลกะมาอมันตยาโกติปิ๊ดบวชมากูยะถะระกะทุกข์พระเจ้ายะระรู้สิงกิริตาเจ้ายะระเอ้อละก็เป็นอมันตยาเจ้าเนี่ยอจุทุกข์ติสสะตปุริยะติสสะโลเปียว อ่าดูบอกขอไล่ตาอาศัยใดเปล่าดุขะทุกขะตมุเรยะทุกขะสร้าจีนั้นเสียไม่กล่าวได้บวช
ဒုက္ခတပုရိယဆိုတာအဲ့ကျင်းတော့ဆရာမကောင်းနေအခြေအနေတခုရထားတာ။သုံးမဟုတ်ဒုက္ခဆိုတာသင်္ခါရတရားတွေကိုရထားတာ။လောကီသင်္ခါရတရားတွေကိုရ။ဒုက္ခတပုရိယဆိုတာအဲ့ဒီသင်္ခါရတရား။သင်္ခါရတရားဆိုတာခန္ဓာ၅ပါးပဲ။ရှုပ်နဲ့၅ပါးပဲ။အဲ့တော့ရုပ်နဲ့၅ပါးဒုက္ခ။အဲ့ဒီဒုက္ခရထားတာကိလေသာကြောင့်ရတာ။အဲ့ဒီမဲ့အဓိကတဏ္ဏဆိုပြီးတော့ဒုက္ခတပုရိယ။ အဲ့ဒီနှစ်ခုနဲ့နေနေကြတယ်။အဲ့တော့ဒုက္ခကိုဖယ်ရမှာလား။သမုဒိယကိုဖယ်ရမှာလားလို့ဆိုမြတ်စွာဘုရားကဓမ္မစကြာတရားဟောတော်မူတဲ့အရှင်းထားတာနော်။ဒုက္ခချုပ်အောင်ပါလို့ရမလဲ။ဒုက္ခနိရောဓကိုရခြင်းပါလို့ရမလဲလို့မြတ်စွာဘုရားဟောတော်။ယောတတယေဝတ္တနာယအတိတဝိရာကိုစာကောပတိနိတေကိုဗုဒ္ဓနာ ဒုက္ခကိုဖြစ်ပေါ်စေတဲ့တဏှာကိုပယ်ပါလို့ပြောလိုက်တာအကြောင်းတရားကိုတတ်မှအကျိုးကိုရက်တယ်။တော့ယောဂပြောက်ခြင်းယောဂဖြစ်ခြင်းအကြောင်းကိုပဲရှားရမှာဖြစ်တယ်။ရှားပြီးတော့ယောဂဖြစ်စေတဲ့အကြောင်းကိုပဲရှားမှာယောဂဆောင်ပြောတယ်။အဲ့လိုဆိုလို့တော့အကြောင်းကိုပဲဖယ်ရှားတာအကြောင်းကိုဖယ်ရှားလိုက်ရင်အကျိုးကလို့အကြောင်းနဲ့အကျိုးဆိုတာတွဲဖက်တာပဲအများ။ အဲ့တွဲဖက်နေတဲ့နေရာမှာဥပမာတိပိညိတွေကအရေးထိုးနေတယ်နေမှုမရဘူးအဲ့ဒီအရေးကိုမလို့ခြင်းဘူးတိပိမလဲပဲနဲ့အရေးကတော့ရှိနေမှာပဲနော်တိပိခေါ်လိုက်ပါအရေးကပြောင်းအရေးမလို့ခြင်းဘူးတိပိတော့လို့ခြင်းနဲ့ဆိုမရဘူးအဲ့ဒါအဲ့တော့တိပိကထိုးနေတဲ့အရေးဆိုတော့ဒီတိပိကိုပဲခေါ်ရဖြစ်တယ်အဲ့ဒါဘောပဲပေါ့နော်ဒုက္ခကိုပြေးနေတဲ့ကိလေသာ သမုဒိယအကြောင်းတရားတွေကိုဖယ်ရှားလိုက်ပါဒုက္ခဆိုတာရင်းသွားတယ်အဲ့ဒီဒုက္ခငြိမ်းတဲ့အနေထားတခုကိုဒုက္ခနိရောဓလို့ခေါ်တာအဲ့ဒီဒုက္ခနိရောဓရောက်ဖို့နီးလန်းကတော့ဒုက္ခနိရောဓဂ ामी တိပဋိပဒါဆိုတဲ့ကျင့်စဉ်တစ်ခုပဲအခုဒီတုတ်တန်ဟောတာမြတ်စွာဘုရားအဲ့ဒီကျင့်စဉ်ကိုဟောတာနော်ဘယ်လိုဖြစ်ဖြစ်ဒုက္ခခရလို့ခေါ်တဲ့ သင်္ခါရဒုက္ခတွေအလုံးကုန်ဆုံးတဲ့သဘောဩဝါဒဩဝါဒုက္ခဝတ္တဒုက္ခကိလေသာဒုက္ခဆိုတယ်လူမှာပြဿနာတွေကိုဖြစ်ပေါ်စေတတ်တဲ့ဒုက္ခမှန်သမျှကုန်ဆုံးမှုအတွက်ကအလုံးရမလဲသဗ္ဗံအပိစ္ဆာနာအလုံးကိုသိအောင်ကြိုးစားတယ်သဗ္ဗံပရိစ္ဆာနာအလုံးကိုပိုင်းခြားသိအောင်ကြိုးစားလို့ဆို စကလုံးလေးကကျင်းကျင်းလေးပဲအဘိဇာနာဆိုတာဘာကိုပြောတာလဲနော်အဘိဇာနာရဲ့အဓိပ္ပာယ်ကအဘိထူးသောဉာဏ်ဖြင့်ဇာနာသိရမယ်အလုံးကိုထူးသောဉာဏ်ဖြင့်သိရမယ်အဲ့ဒါဘာပြောတာလို့ဆိုဝိပဿနာတရားအထုတ်တဲ့ကမ္မညာတာပရိညာဆိုတာရှိတယ်အဲ့ညာတာပရိညာကိုပြောတာညာတာပရိညာဆိုတာအလုံးဆိုတာချုပ်တရားနဲ့တရား ဒီနေရာမှာအလုံးဆိုတာဒီအလုံးဆိုတဲ့စကားနဲ့ပတ်သက်ပြီးတော့တိရအောင်အလုံးဆိုတာဘာကိုပြောတာလဲ။တပ္ပဆိုတဲ့စကားလုံးကိုသုံးတယ်မြတ်စွာဘုရား။တပ္ပတပ္ပအလုံးစုံအလုံး။အလုံးဆိုတာလေးမျိုးရှိတယ်တဲ့။နော်အလုံးလို့ပြောတဲ့အခါမှာလေးမျိုးခွဲခြားနားလည်ရမယ်။ခွဲခြားနားလည်ရမယ်။လေးမျိုးကအလုံးစေ တပ္ပတပ္ပတပ္ပကိုနှစ်ထပ်ကွာပြောလိုက်တာတပ္ပတပ္ပအာလုံးနဲ့အာလုံးအကျေဆုံးအာလုံးအကျုံးမွင်တာတစ်ခုမှမရှိဘူးအာလုံးနော်တပ္ပတပ္ပဆိုတာအာလုံးနဲ့ကိုချုပ်တာတဲ့အာလုံးအကုန်လုံးကြော်ရတယ်အဲ့ဒီတပ္ပတပ္ပဆိုတာဘာလို့ဆိုလဲတပ္ပညုတဉာဏ်ရဲ့အာယုံဖြစ်တဲ့ ကြီးရတမအာလုံးကိုဆိုလို့တယ်အဲ့တပ္ပကြတော့အဲ့ဒါကြတော့တပ္ပညုတဉာဏ်နဲ့ပါအာလုံးဆိုတာသိနိုင်တယ်ဒါမို့လောကဆိုတာအကုန်လုံးသိတဲ့လူဆိုတာဖရာပါတပါမရှိဘူးနော်အကုန်လုံးသိတယ်တပ္ပနေယယံကိစီနေယတပ္ပတပ္ပတိစီယာယခသိအာလုံးအာအာတပ္ပတပ္ပတို့ခေါ်တယ်အဲ့ဒါကတပ္ပတစ်ခု နောက်တစ်ခုကတော့စတုပုပ္ပကဓမ္မ
Pung lima serata piora dong so kama bau rupa bau arupa bau roko dera wota bau. No sedubu megasa. Pung lima le piora. Pung lima sa komi lima mamsi dong. Kama bau ye rupa bau ye arupa bau ye roko dera wota bau ye. Eri hago ayatena. Ayat itu tak balu korang. Nau dek kua, tibu maga dama, logo teraba bau, pontong o naik sedet dia, hutemnya, pontong ba naik sedet dia, hutemnya, pontong masra, kama bau, ruba bau, arwa bau, tibu masra, no, pontong ba naik sedet dia. Eri, dia alamu tak gaya tak balu korang. Tak ada tabak, karena sih dia tabak alu. Nampun dekuar baru, pinsara mana mada. Ayo ngawa, rubayo tadayo, kanayo ratayo, pudaba ayo. Sure ayo ngawa, no. Kamu kau ayo ngamu, sendana yada titu. Era ku perida tabak lu kore, perida sura. Aku nomo ku seibai dekulu piora. อ๋อเอาล่ะเอาล่ะเอ้อยาสอบยาก็ดีตนารอริมาตับบันลูกเปล่าไล่ลูกสิเปตับบันเลยด่าอยู่เฉยอ่ะอะกูดิตุ๊ดะป่าตับบันลูกเปล่าไล่ตาป่ากูเปล่าได้แล้วสอมันบ่กูเดียวนี่แหละอกุโลตีไหนล่ะแล้วสออกุโลก็ไม่ตีไหนตีพี่တော့ดิกาတော့กิริตาเป้โหเว้ยด่าริบ่มากิริตาก้มยะแม่เลยเปล่าเนาะ အကုန်လုံးအသေးစိတ်တိဖို့ဆိုတာတော့ဝိပဿနာကိုအားလုံးရှုနိုင်တယ်ဆိုတာရှင်သာရိပုတ္တရာပဲရှုတာဒါရှင်သာရိပုတ္တရာတော့ဉာဏ်နေသေးတယ်။နော်ဒေဝတညာနာတညာဒါကြတော့အနုပါဒနဲ့ရှုတာ။အနုပတဝိပဿနာဆိုတာရှိတယ်။ရှင်သာရိပုတ္တရာဉာဏ်နဲ့ပုဂ္ဂိုလ်တွေကသစိတ်တပိုင်းမဲ့ရှုပြီးတော့ဉာဏ်တွေကထိုနည်း၎င်းနဲ့ပါသွားတာ။နော်အကုန်သိ เหมอติติกิริตาลุบผู้เวติกาเวทีนี้ก็ตีพี่แล้วกิริตาปยุตไปเนาะตะเนี่ยก็ปยุตนะเนาะแล้วเดี๋ยวก็ปยุตเอ้อจังหมดทีนี้มายีญ้อนน่ะยัสสะพะยาก็ตัปปังอภิสานิตัปปังอายตนะสุเรอะลงสงอายตนะตัปปะกูตีอ่องลงออกมั้ยเออตีอ่องลงออกมั้ยสอเปรุตีดาเราผู้สอยะตะปริญญานิเตติยะ တရားတော်ဘာဝနေနဲ့တရားမဟုတ်ဘူးဓမ္မတသက်တာဖြစ်တယ်ဆိုတာသိရအဲ့တော့ပေဟရိတော့မှုမေးလိုက်လို့ရှိရင်ကိုယ်တဏမှာရှိနေတယ်ရတယ်တော့လည်းပြောရင်မျက်စိနဲ့ပတ်သက်တာငါအခုနားနဲ့ပတ်သက်တာငါအခုနှာခေါင်းနဲ့ပတ်သက်တာငါအခု ကိုယ်ကာယနဲ့ပတ်သက်တာငါအခုမနဆိုတဲ့ဘဝင်စိတ်နဲ့ပတ်သက်တာငါအခုအဲ့သုံးစိတ်ကိုပြောတာနော်အဲ့ဒါတွေကိုဒီနေရာမှာတပ်ပါလို့ဆိုလို့တယ်ဒါတွေကလူတွေမှာမရှိဘူးလားဆိုရှိတယ်ကဲအဲ့တော့မျက်စိနဲ့ပတ်သက်ပြီးတော့ငါအခုဆိုတာပါလေ လူတိုင်းလူတိုင်းမျက်စိဆိုတာသိနေကြတယ်မျက်စိဆိုတာလောကဝါရနဲ့ပြောလိုက်လို့ရှိရင်မျက်စိကြီးတစ်ခုလုံးကိုဒီနေရာမှာစက္ခုလို့ဆိုလိုက်လို့ရှိရင်မျက်စိကြီးတစ်ခုလုံးကိုဆိုလိုတာတဲ့ကံကြောင့်ဖြစ်တတ်တဲ့စက္ခုပတာရမျက်စိအကြည့်တတ်ကလေးကိုဆိုလိုတယ်ပေါ့ဒါပေမဲ့ဒီအကြည့်တတ်လေးကသူကသူ ตัวตุทีนี้นี่ลงไปเอาจันทร์นี่เนี่ยย่อนี่อ๋อย่อนี่ล่ะคว่ชะลงไม่เอาหรอกย่อนี่ล่ะต้วยนี่ล่ะไอ้เจ้าอุโลอดีตก็อจิตัตก็อุสอบไปเปล่าไปไปแล้วอารมณ์ย่อถ่าได้อย่างตะคู่ญัสสิญัสสิสิได้ไอ้นี่มาญัสสิมาลาไปတော့
ထင်ဟန်တဲ့အစဉ်အာယုံရှိတယ်အဲ့ဒီနှစ်ခုစုံလိုက်တဲ့အခါမှာမြင်သိစိတ်ဆိုတာရှိတယ်မြင်သိစိတ်ပေါ်လာတဲ့နောက်မှာအာယုံနဲ့စိတ်နဲ့ဆက်သွယ်ပြီးတဲ့ဖန္တာဆိုတာပါလာတယ်เนาะအဲ့ဒီဖန္တာကြောင့်ဖြစ်တဲ့စိတ်ခံစားမှုဒုက္ခဒုက္ခအာရုကမဒုက္ခဆိုတဲ့ဝေဒနာ၃မျိုးပါလာတယ်၅မျိုးအလုံးเนาะ လူတိုင်းလူတိုင်းမှာရှိတယ်လူတိုင်းလူတိုင်းမှာရှိတယ်ခြေပိုင်းနှစ်ခုကကွဲပြားချက်လာတယ်နောက်ဟာတွေကပုံစံတူသွားတယ်ပုံစံတူလို့ဒါပဲလားလို့ဆိုမဟုတ်ဘူးเนาะစက္ခုဝိညာဉ်နဲ့သောတာဝိညာဉ်ကတစ်ခုစီမျက်စိပေါ်မှာဖြစ်တဲ့စိတ်နဲ့နာဘောမှာဖြစ်တဲ့စိတ်ကတစ်ခုစီ မျက်စိမှာဖြစ်တဲ့စိတ်ကပြောင်းပြီးတော့နားပဲပြောင်းပြီးဖြစ်တာမဟုတ်ဘူးနှာခေါင်းပြောင်းပြီးတော့ဖြစ်တာမဟုတ်ဘူးမျက်စိမှာဖြစ်တဲ့စက္ကုဝိညာဉ်စိတ်တည်သူ့အကြောင်းနဲ့သူဖြစ်တာဖြစ်တယ်အဲ့ဒီစိတ်တည်သောတာဝိညာဉ်ဖြစ်တာမဟုတ်ဘူးလို့ဆိုလို့တယ်နားကအတန်ကြာပြီးတော့ကြားတဲ့သောတာဝိညာဉ်စိတ်ဆိုတာသူ့အကြောင်းနဲ့သူဖြစ်တာစက္ကုဝိညာဉ်စိတ်နဲ့သူ့နဲ့တူသလားဆို
down to Abiro, ye to quick cut out Gina, ye. Now the cut tack out Eddie, ye hold there. See, need a mohodo, Udi. No, a ye mohodo, now ye if you die. To Eddie the Wobby. D. Say, look, the Obi Medu, D. Say, Mo, D. Say, a bee, die, choke Abi. And also go when you say the Thoda when you say Shida Mobu, Gada when you say Sadi Shida Mobu, Sago when you say Gadu, Jana Dushide, Thoda when you say Gada do Jana Dushide, Gada when you say the Adu Jana Dushijara Jive. Yes, it is Mantina de Rubayo, Matine Rubayo, Nakushi, Matina le Rubayo, eh? Tena ma Rubayo Mobu. No? Tu am yasine da chido yara bo. Tu da ma yo nu pa kolo mia. No, yasine ma tena ma Rubayo. Ma tena Rubayo mo ho fulu piolo mia. Tu a Rubayo, Rubayo me. Uma me. Luen lu trago da ga yi da tare. Di da ga ho pei tare. Luen lu da pa lo fu. Da ga so da wen mo tra po tare. Ai da ga a ti pei tare. They pay like that, do the galo, Macobus, I'm a shoe, the gar, the garb. No. The gaso that name, yep, dog. Low deep, she say, my low deep, she say, do case us, how your deep, she say, Miss Sawyer deep, she deep. You see them, and ten halla, say, I owe deep, you see them, up all deep, she say, my body, she say, say, I say, me. Did that lead to the sugar book? I do. We better not, are you in it? Namadeka, along with the Yamese, Bao, the Yamarosa. Yellow with the Yame, Yellow Nema, Tihala, say, are you with the Yame? No. Tunaku Bonsa la Lupipola, Saku, and you say, and this is around at the Yame. To me, and this in it, do Chilalu, and this Saku, me beetle, Shendra Chilare, Padas around at the Yame. To Pada Jong Pilade, be this in a Pada de Pada Jong Pilade, Sekan Zajet. Gaune, Magamu, Jinna de Majinapu, no. Me and Bida Nama Eddie Ayoha. Go, go say de ma, Jinna de Majinapu. Go ma. Oh, Simji de Mabu. Simji Ralem, oh, who's in Mabi Ralem, oh, who's it? We did not do you. Eddie, we did not do you, Ale. You see, never the Vipsilade, we did not do you. And of you see, never the Vido, Tito, do you. Oh, Alaboy, love you, she. And I go, the Alabama, if you're a mess of ya. A visa, the Alosa, but oh, the Amade. Saku ah, Yodia the Dapshin day, Yellow Sura, Yodia Dapshin day, Ganyamshin day, Yodia the Dapshin day, a Saint Ion Sura, Kansai Udu Ara, Johnny Vajam Pilade, Sinyo the Dapshin day, Amahopu, Tama the Dapshin day,
bahwa dia mari tabohu tira era nyada prinya lo kor tu do bahwa dai dia ti lai ti dua jam nga moho phu tadwa moho phu nga ha le moho phu no tabawa dia tete nya da phit de nyasi di tabawa dia tete nya da phit de bdu ga thau lut da ro kan ga thau lut da bdu ri ga thau pat pe ro sait tu u du do a ra do ga thau pat pe da ยุทธยาရဲ့အကြောင်း၅မျိုးပြထားတယ်။ဘာတွေတော့ဆိုအဝိဇ္ဇာရဲ့တဏ္ဍာရဲ့ဥပါဒံရဲ့ကံရဲ့အာဟာရရဲ့ယုတ်ရရဲ့အကြောင်းကိုငါပြပြ။အဝိဇ္ဇာတဏ္ဍာဆိုတာကအဝိဇ္ဇာတဏ္ဍာဥပါဒံအဲ့ဒီသုံးခုကကံကိုဖြစ်စေတဲ့အကြောင်းတရားတွေ။အဲ့ဒီအဝိဇ္ဇာဆိုတဲ့အမှန်မသိမှု။နော်။တဏ္ဍာဆိုတဲ့ ဝိတ္တမှုဥပါဒံဆိုတဲ့ဆွဲလမ်းမှုအဲ့ဒါကိုအကြောင်းပြုပြီးဆိုလိုတာကကိလေသာပဲအချုပ်ပြောလိုက်မယ်ဆိုရင်ကိလေသာပဲအဝိဇ္ဇာလည်းကိလေသာပဲတဏှာလည်းကိလေသာပဲဥပါဒါလည်းကိလေသာပဲဥပါဒါကြတော့တဏှာနဲ့ဒိဋ္ဌိနှစ်ခုအဲ့ဒီကိလေသာကိုကိလေသာကြောင့်ကောင်းမှုမကောင်းမှုတွေကိုလုပ်တဲ့အဲ့ဒါကံနော် အကယ်၍အဝိဇ္ဇာတဏ္ဍာဥပါဒံမရှိဘူးဆိုရင်ကံမဖြစ်ဘူးသူတို့ကြောင့်ကံဖြစ်တာဒါကြောင့်သူတို့အကြောင်းနဲ့ထည့်ထားတာနော်ကံကိုဖြစ်စေတဲ့အကြောင်းတရားတွေအဲ့ဒါရဲ့ကံရဲ့ကံကြောင့်မျက်စိရတာနော်ကံမကောင်းအကြောင်းမလာတဲ့ပုဂ္ဂိုလ်တွေကပွေးတယ်မျက်စိပါမလားတတိယကံလို့ခေါ်တာပေါ့မိခင်ဝါနဲ့ကံလာတာအရှိတယ်ဘူးအဲ့တော့ สักครู่ผ่านนี้ไปล่ะกูก็ผ่านนี้ล่ะแหละบ่กูไม่อ่ะผ่านนี้ล่ะแหละบ่กูไม่อ่ะผ่านนี้ไปล่ะแหละบ่ผู้กันเตยก็ผ่านนี้ไปล่ะล่ะဖြစ်တော့เมลุงหาอ่าแล้วบ่กูง่าหาแล้วบ่ผู้อาจารย์เตยได้ใส่ไปแล้วตัวก็ทุกผิดล่ะอ่ะผิดเด้ติงขาระเตยตะตะญาตาผิดเด้ลูกตบะวะเตยตะตะกูตีล่ะญาตาปริญญาเว้ยปฐมอริติติยา နောက်အဆင်းအယုံဆိုတာဟာမျက်စိတွေပါလာလာပြီးတော့ပေါ်တတ်တဲ့အရာမျက်စိကိုမိပြုပြီးတော့ဖြစ်တဲ့စိတ်နဲ့သာသိနိုင်တယ်နားနဲ့မမြင်အောင်အဆင်းအယုံကိုနားနဲ့သိလို့မရဘူးနော်နားမှာမိပြီးတော့ဖြစ်တဲ့စိတ်ကအဆင်းအယုံကိုမသိဘူးအဆင်းအယုံကိုသိတာဟာမျက်စိကိုမိပြီးတော့ဖြစ်တဲ့စိတ်ကပါသိတယ်ဒါကြောင့်မျက်စိမှသာထင်ဟလာနိုင်တယ်နားမှာသွားမထင်ဟနိုင်ဘူး အဲ့တော့ရူပဆိုတဲ့အစင်းယုတ်ဟာမျက်စိတွေပါမြင်တဲ့ကာလာတို့ဖုံးတော့ပေါ့အဲ့ဒီအစင်းယုတ်ဟာကံစိတ်ဥဒ္ဒရာကြောင့်လေးပြောကြဖြစ်တာဖြစ်တယ်အဲ့ဒါလည်းပဲသူ့အကြောင်းနဲ့သူဖြစ်တာငါလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးလို့သိတယ်မျက်စိမှသာပေါ်လာလို့မျက်စိနဲ့သာသိနိုင်တဲ့ယုတ်တပြိုးပဲဟောဒါသူတို့နှစ်ခုသိသူတို့နှစ်ခု ကိုအမိပြုပြီးတော့နောက်ထပ်ပေါ်လာတဲ့တရားသူတို့ဆိုမြင်သိစိတ်မြင်သိစိတ်ကိုစက္ခုဝိညာဉ်တို့ခေါ်တယ်။ဘာကြောင့်စက္ခုဝိညာဉ်တို့ခေါ်တာတော့ဆိုမျက်စိကိုမှီပြီးတော့မျက်စိကထွက်လာတယ်လို့မျက်စိတွေကထွက်လာတဲ့သဘောနဲ့ဖြစ်လာတာ။မှန်တော့ထွက်လာတာမဟုတ်စီတီလို့ရှိရင်စီတန်ကြတယ်။ကြတဲ့အခါအဲ့ဒီတန်ကစီရထွက်လာတာလားဆိုမဟုတ်ဘူး။နော်စီရထွက်လာတာမဟုတ်ဘူး။ စီတီးတဲ့ဒုက္ခထွက်တာလည်းမဟုတ်ဘူးအပြင်းမရှိနေတာလည်းမဟုတ်ဘူးစီတယ်မှာသူ့လောင်းထားလို့ထိလိုက်တဲ့ကမြည်လာတာလားအဲ့ဒါလို့လည်းမဟုတ်ဘူးရှိမနေဘူးလို့ဆိုလို့တယ်ပေါ့မျက်စိတည်းမှာမြည်ပြူတဲ့မျက်စိကိုမြည်ပြူပြီးတော့ဖြစ်ပေါ်လာတဲ့စက္ကူရဲ့စိတ်ဒီမဖြစ်ခင်ကမျက်စိတည်းမှာသူ့တနေရရမှာရှိနေသလားမရှိဘူးရှိနေတာမဟုတ်ဘူးအကြောင်းကြောင့်ပေါ်လာ အဲ့ဒါကိုစိတ်ထဲမှာမရှင်းဘူးဆိုရင်မိကျစ်ဖို့နဲ့ကြည့်မိကျစ်နဲ့ကြည့်လိုက်ဂက်စ်မိကျစ်လေးကိုကြည့်လိုက်ဂက်စ်မိကျစ်လေးတွေပါမိရှိလားလူတွေအဲ့ထောင်နဲ့ထည့်သွားကြတာပဲလေအဲ့ထောင်နဲ့ထည့်သွားပြီးတော့ secret တောက်ချင်တယ်ဆိုလို့ရှိရင်အဲ့ဒီမိကျစ်လေးထုတ်ပြီးတော့ချစ်တာမိဖြစ်မလာဘူးအဲ့တော့မချစ်ခင်ကမိရှိနေလားအဲ့ဒါမရှိဘူးเนาะ ဖြစ်ပြီးတော့လက်နဲ့ချက်လိုက်တဲ့အခါမှာမိတော့ကလေးဖြစ်လာတာသို့တော့မိဖြစ်နိုင်တဲ့အနေထားတွေအဲ့ဒီမှာရှိတယ်နောက်ထပ်အကြောင်းတစ်ခုပေါင်းစပ်လိုက်တာနဲ့ဖြစ်သွားတယ်နောက်ဥပမာတစ်ခုကြည့်တယက်စီ
Tayan si de ma tayan mi si de la, dobo tayan pin si de la, tayan yue de kain ke de si de la. Tayan di de aja ma si la, ma am si. Si be si la. Eri ye si de ma si be ne pelu tua la. O si na ji ya ma pio la, no mi si de ma mi di si ma si bu su la, eri uba ma de go go na le on ji ya me. Si ni la bo bu, si de ma si de nga le si ni la ma ho bu. ตีไล่ลุถั่วละดาဖြစ်တယ်အကြောင်းကြောင့်ဖြစ်တယ်ဆိုတော့ပြောတယ်ဒါတစ်ခုနားလဲကြတာတွေလဲနားလဲသွားတယ်အဲ့တော့စကုဝင်ခြင်းစိတ်တည်မျက်စိကိုမိပြီးတော့ဖြစ်တာတော့ဟုတ်တယ်မျက်စိတွေကထွက်လာတာမဟုတ်ဘူးမျက်စိတွေမှာတနေ့ရရမှာအောင်းပြီးတော့တူးလောင်ထားတာလည်းမရှိဘူးခုခေတ်လို့ ยินดีสวยสวยแล้วสักกูเองจะสึกก็เลยงาเลยไม่รู้งาเลยไม่รู้ตัวเจ้าเนี่ยตัวผิดล่ะตัวผิดไปแล้วตัวก็ตัวยัดตีราไม่รู้เปล่าตัวที่รู้สึกเลยเนาะเอ้อน่ะกูตีรากูอภิสานะอารมณ์กูตีอ่ะมั้ยซะสักขุอภิสานะญะลงกูตีอ่ะมั้ยสรุปอะไรมั้ยญะลงสรุปอยู่ที่อัตตะตัพผิดเนี่ยงาไม่รู้ญาตปริญญาเนี่ยตีดิ အစင်းကိုတည်တယ်ညတာပြိညာနဲ့တည်တယ်ညတာပြိညာဆိုတာတဘာဝတရားကိုလက္ခဏာရှုတော့ငါနေပြီတဘာဝလက္ခဏာရှုတော့ငါနေပြီတော့တည်တယ်အတိကိုဆိုလို့ရပေါ့အဲ့တော့ဝိပဿနာတရားအထုတ်ပြီဆိုလို့ရှိရင်အဲ့တဘာဝတိုင်းတည်ဖို့လိုတယ်ငါမဟုတ်ဘူးเนาะမျက်စိကငါမဟုတ်ဘူးယုတ်တရားတသက်တာဖြစ်တယ်ငါဟာမဟုတ်ဘူးယုတ်တရားသာဖြစ်တယ် အစင်းအယုံကလည်းငါမဟုတ်ဘူးယုတ်တရားတသက်တာဖြစ်တယ်စက္ခုဝိညာဉ်စိတ်မြင်သိစိတ်ကလည်းငါမဟုတ်ဘူးနန္တရားတသက်တာဖြစ်တယ်စက္ခုဝိညာဉ်စိတ်နဲ့တွဲပဲလာတဲ့စက္ခုတန်ဖတ်တာနော်စက္ခုဝိညာဉ်နဲ့တွဲလာလို့စက္ခုတန်ဖတ်တာဉာဏ်နဲ့သောတာတန်ဖတ်တာတွေပါလေရှိလို့ပွဲတော့ပြောတာနော်မျက်စိကိုမြင်ဖြစ်တဲ့ဖတ်တာအဲ့ဒါလည်းငါမဟုတ်ဘူးစက္ခုဝိညာဉ်စိတ်ဖြစ်လို့ဖြစ်
ကိုယ်ကြိုက်တဲ့ခါမှာစိတ်ခံစားချက်ပေါ်လာတယ်စိတ်ခံစားချက်ကအာယုဘောမှာစိတ်ခံစားမှုဖြစ်လာတယ်ကိုမြင်ရတဲ့အစဉ်ကကျင့်တတ်တယ်ကိုမြင်ရတဲ့အစဉ်ပေါ်မှာမကျင့်တတ်ဘူးနော်စိတ်ထဲမှာကြိုက်တယ်မကြိုက်ဘူးကျင့်တတ်တယ်မကျင့်တတ်ဘူးဆိုရင်စိတ်ခံစားချက်လာတယ်အဲ့တော့အလုံးအားငါ့အုပ်ဖြစ်သွားတယ်အဲ့ဒီငါ့အခုစလုံးသူကလည်းသူ့ကိုသိရမယ်လို့ပြောတာ ဒါဝိပဿနာတရားထုတ်ရင်ဝိပဿနာရဲ့အာယုံဆိုတာတခြားရှာမှာမဟုတ်ဘူးကမ္မထာထိုင်ဒီဖြစ်စေမနိုင်ဒီဖြစ်စေညလုံးဖွင့်ပြီးတော့မြင်လိုက်တာနဲ့ဒီ process ရှိတယ်ဆိုတာကိုတတိထားနေရတယ်တတိထားရင်သိတယ်နော်ညလုံးဖွင့်လိုက်တဲ့အခါမှာမြင်ရအာယုံကမျက်စိနဲ့ရောက်လာတယ်အဲ့ဒါအမြင်ညလုံးနဲ့အစဉ်အာယုံစုံတာပဲအဲ့ဒီမှာမြင်နေဆိုတဲ့အသိစိတ်ပေါ်လာတယ်အဲ့ဒါနဲ့တစ်ဆက်တည်းဖတ
ဖြစ်ပေါ်လာတဲ့ဖီလင်းဆိုတဲ့ဝေဒနာเนาะအာယုမောမကိုယ်ကြိုက်တယ်ဆိုလို့ရှိရင်ခံစားတယ်ဆိုရင်တော့ဒုက္ခအာယုမောမအဲစိတ်ကမကြိုက်ဘူးဆိုလို့ရှိရင်ဒုက္ခကြိုက်တာလည်းမဟုတ်ဘူးမကြိုက်တာလည်းမဟုတ်ဘူးဆိုလို့ရှိရင်အဒုက္ခမှဒုက္ခဩစိတ်ခံစားရဝေဒနာတွေဖြစ်လာအဲ့ဒီငါးခုစလုံးကိုတည်ဖို့လိုတယ်လို့ပြောတာเนาะ ပပံပိစ္ဆာနာဆိုအလုံးအဲ့ဒီတိုင်းတမဝဝတိုင်းသိရမယ်အဲ့တော့ယုံနဲ့နာဖြစ်တာပဲရှိတယ်နှစ်ခုစလုံးအဲ့တော့သစ္စာနဲ့ပြောမယ်ဆိုရင်ဒုက္ခသစ္စာလေးကြီးပဲကုန်အဲ့တော့ကမ္မထာအထုတ်တဲ့ဆိုတာဒုက္ခသစ္စာတွေဟာကိုကြည့်တာပဲကိုမျက်စိနဲ့မြင်တဲ့အချိန်လေးပါမြင်ရင်ပေါ်ဆက်တစ်ခုမှာစိတ်ဖြစ်စဉ်တစ်ခုကနေတိုင်းသွားတာတလောက်တော့သိရမယ်เนาะနောက်တစ်ခါ နာရှိတယ်အရတကနဲ့ပဲပူနာလဲအောင်ပြောနာရှိတယ်နာရှိတိုင်းအတန်ကြာတာမဟုတ်ဘူးအတန်ပေါ်လာမှအတန်ကြာတာနာကအတန်မှလာထင်ဟပ်ပြီဆိုတဲ့ကမ္မအတန်ကြာတာနော်နာရှိတိုင်းနာတစ်ခုတည်းနဲ့အတန်ကြာတာဖြစ်ဘူးနာရှိတယ်အတန်ကနာပေါ်မှလာပြီးတော့ထင်ဟပ်လာတယ်ထိကြိုက်လာတယ်အဲ့ကြရင်ကြာတိစိတ်ဆိုတဲ့စိတ်ပေါ်လာတယ်
Jadi saya tu ayo ni saya tui pilih pada soal bola ni. Eh nama saya kan saja. Kujar eh tangga saya cinta dia soal duka. Saya cinta dia bahu soal duka. Oh, di lu lara, no? Cinta dia le mau, macam cinta dia le mau bunga ni cape. Soal ada apa duka? Oh, kita dah tahu sila. Eri malay betapa banyak pisan. Alangkah dia. Cinta dia hau. Eru kawan dah aduk dia suraga. Ini ada kai lima dek lule. Nara bahatan jare kai lima lebe. Di jare tang oma kulusuma dek. Pernah kupsi doale, kono kupsi ngaku kupsi doale sa. Tiga ya. No. Jadi jadi maybe cai ni deka dah siu jaram hafu. Ini cai mah siwa. Yang lain dia cuma eri proses ni tu ada. Eh, dia tu apa dia mesu ada lu yang ni biar. No, dia Thai biro, mesti maybe dia Thai ni, bade dia lu biar aku. Eh, tamari lu dah, sedihnya lu dah. Wibatena sah ni arai mesu. Tadi tadi ni cini lah, tamzanya ni seni ni lah, arai wibatena apa? Saya lu biar sedih, no. Aja mau kemasan sura aja lu ni dek tu apa? Oh, teri kasur eh, teri mata ya Allah ma, tu ah, berdoa sahaja nak jatuh, tu ini nama biji bebek berdoa sahaja nak jatuh sura, si dia ni, berdoa sahaja nak jatuh, tu ah, dia cuci, dia jangan doa biru, jangan dia naik itu atau dalam sini. Eh, tuan apa macam ni lembu gua? Dia cakap nak bahu, bibu jangan macam hinchada, hinchada, hinchada tu paham yang lain dong solusi. Hingga dia gua lalat sesat di jatuh saya al sibiro, hingga gua jom lu dia urat telai dah. Dia uye bu, mie agak bu ne, hingga gua jom lai dah, karena dia gua sibiro. Langgan sandal sedih, dia dia nyucap, meh tu. Kukai dulu dia rasa soalnya, memeh awak cedek di isi diri, no. Asal ini pun dia awak cedek di isi. Ada tu, ada tu, hanya dia ujau lagi dia kat meh tu. Ada tu mian lagi dah. Mian lagi dia kat jarak tu pasal nama itu. Konakan langgan sandal, sensu ni dah hanya dia aku meh tu. Ngakan aku masih ada yudi lagi dah meh. Bayi dah uji biru, isa dah pian dua lagi, pian dua lagi dah ada dia ada. Air nama hingga cowok yang ada, naga macam tu. Cili, wibadana sa era, no, wibadana lalu desa lah. Dia ramai malu lu ya. Ku ku ada di sini bu, netamari, tamzanya sini, tamari tanau cipno, tamari atau desa, ayo dekuk depo mandi lah. Wibadana ga ayam dah kure bah mahu, ayam dah kure bah maya cara mahu. Tuh tu kusenga re ayam bah maya dandara le tamari be. Kusenga ni re bah masih ni dandara le tamari be. Oh, tempat cara tamari jero, cai cara, dah cai cara mahu, dah jemu kini kah tamari tu kore. Mian lai de kai kiri, ti lai de kai kiri, tu ti lai de le. So. Hingga ini ada wibadana dia atau biro berpuja tuaja. Pada sari itu baru yang nafsu desal hari posa betul. Cirauku isi ikan ini biro. Pada malam itu kau lawan cale de. Isi jauh isi tuar. Dudia itu kau lawan lagi de. Dudia isi jauh hari de jauh tuar. Nampak dadia itu kau lawan lagi de. Era bu biro wui tuar. Era jibi lor, dulu sura pertama juga malah diire, dunia juga malah diire, tadi ayo, kau ni yau lah. Paham ni mien kau ni yau. Bisa kamu dah di solusi, dia juga era jibi lor, wibadan ada atau biro, bisa kamu dah percaya ni. Era baru tu, tadi si ni, tadi ni, tadi si ni, era wibadan ada, tapi mana berdua sura, tadi tahu lor, no. Tapi saya sudah ada ayo dekure bapa saya ni yang lalu ni ya, betul hari era. Tapi tak.
วิปัตนาสระตะดีเนี่ยอธิชินญาณเป๋าเว้ဖြစ်ဖြစ်တခြားတွေးနေတာတတိမဲ့သွားတာပဲကိုတကယ်ဖြစ်နေတာကိုသိနေဖို့လို့လည်းပေါ့နော်အဲ့ဒါကိုဆိုလို့ဒါကိုခဏကိုနဲ့အာဝင်ခွင့်ကြဖြစ်နေတဲ့ဒီထိုင်နေရင်ထိုင်နေတာသိတယ်ဟောထိုင်နေတဲ့အချိန်မှာဖြစ်နေတာကိုသိတယ်လမ်းလျှောက်နေလမ်းလျှောက်နေတာကိုသိတယ်ဘာကြောင့်လမ်းလျှောက်မှုဖြစ်တယ်ဆိုတာသိတယ်လမ်းလျှောက်နေတာကိုတခြားလေးလျှောက်တွေးနေတာတတိလို့ပြောတာမဟုတ်ဘူးနော်နောက်ဘုကာယကတာတတိဆိုကိုယ်နဲ့ပတ်သက်နေတဲ့တတိကိုပြောတာအဲ့တော့အဲ့ဒီမှာနားနဲ့ပတ်သက်လာလို့ရှိရင်တော့မြင်တဲ့အခါမှာကြည့်လိုက်တဲ့အခါဟိုနေ့အတန်တစ်ခုကြားလိုက်ပြီဆိုလို့ရှိရင်နားဆိုတာသိတယ်အတန်ဆိုတာသိတယ်သိလိုက်တယ်နာနဲ့သံဆုံးလို့ဇာတိစိတ်ဖြစ်တယ်ဇာတိစိတ်ဖြစ်လို့ထိတွေ့မှုဖတ်တာဖြစ်တယ်အဲ့နမှာနော်ဖတ်တာကိုအကြောင်းပြုပြီးတော့စိတ်ခံစားချက်ဖြစ်တယ်တက္ကနှာခေါင်းနဲ့အနံ့နှာခေါင်းရှိတယ်နှာခေါင်းနဲ့အနံ့ရောက်လာတယ်အများရန်ရောက်နေတာမဟုတ်ရောက်တဲ့အခါကြည့်ပေါ့တော့ရောက်တဲ့အခါမှာဖြစ်ခိုက်ကိုသိအောင်လုပ်လိုက်နှာခေါင်းနဲ့ပါအနံ့တစ်ခုရတယ်ပန်းနံ့ပဲဖြစ်ဖြစ်အပုတ်နံ့ပဲဖြစ်ဖြစ်ဟောနှာခေါင်းနဲ့အနံ့ဆုံးလိုက်တဲ့အခါမှာအနန္တိတဲ့စိတ်ဖြစ်လာတယ်ဖတ်တာဖြစ်လာတယ်ပြီးရင်ဝေဒနာဖြစ်လာတယ်နာမ်လိုက်တာဆိုရင်ဒုက္ခဝေဒနာပေါ့မှုလိုက်တာဆိုရင်ဒုက္ခဝေဒနာပေါ့ကိုကြိုက်လို့ရှင်ဟောအဲ့ဒီမှာလည်း၅ခုလူတွေကကော်ဖီတောင်းလည်းဖြစ်တာပဲလေကော်ဖီတောင်းလည်းစဉ်းစားကြည့်မနေ့ breakfast မှာကော်ဖီတောင်းတယ်ဆိုတော့ကော်ဖီကြိုက်တဲ့လူတွေကကော်ဖီတောင်းကော်ဖီတောင်းရင်ပါရင်တည်တော့ဆိုခေါနအနံ့ရင်တည်တယ်ပစက်နဲ့တိတ်လိုက်တာနဲ့တပြိုင်တည်းကော်ဖီနံလေးကမှုလိုက်တာဆိုအဲဒုက္ခဝေဒနာဖြစ်သွားပြီကြားရတာတွေမသိလိုက်ဘူးနော်အဲ့တော့တည်ရမှာပါတော့ဆိုရင်နှာခေါင်းရဲ့ကော်ဖီနံရဲ့ပေါင်းစားလိုက်လို့တည်တဲ့စိတ်ပေါ်တယ်တည်နံသိစိတ်ပေါ်တယ်အဲ့ဒါနဲ့အတူဖတ်တာအာယုဒ္ဓစိတ်နဲ့ဆက်သက်တာပြီးတဲ့အခါကျတော့ပါအနံ့ဒီသုံးခုပေါ်လို့သိတာတိတိတိဒီငါးခုနော်ဒီငါးခုတည်းဟာကော်ဖီတက်လေးရမွေးလိုက်တာဆိုတာကဏယုံနဲ့ခုနငါးခုဖြစ်သွားရအဲ့ဒါပါဇာထဲမရောက်သေးဘူးနော်ကိုစားရင်ကြည့်လိုက်အဲ့ဒါကြောင့်မြတ်စွာဘုရားဘူးတိဘူးတပတ္တလို့ခေါ်တာအဲ့ဒါကိုမျက်စိနဲ့နားကတော့စပရိတ်ပဲနှာခေါင်းတို့ရှားတို့ကိုယ်ကာယတို့ကြပေါင်းနေတာရောနေတာသူတို့ကအဲ့တော့ coffee တောက်တာလေးကိုကြည့်အနံ့ကိုယင်သိတယ်အဲ့ဒီကပါဇက်ထဲမှာတောက်ချလိုက်ပြီဆိုတဲ့အခါမှာအရသာသိလားမသိသေးဘူးဘာယင်သိလို့ coffee ကြီးကပူလိုက်တာတဖို့တပါယုံမယ်ပူတယ်ဆိုတာတိတော့ဖို့တပါယုံအင်း coffee ရလဲအေးနေပြီဒါယင်သိတယ်ပူတယ်အေးတယ်ယင်သိလိုက်တယ်နော်အဲ့ဒါကိုသတိထားပြလိုက်တယ်အဲ့ဒါဖို့တပါယုံနဲ့ကာယနော်ကာယပတာရာယေဖုဒ္ဓပါယုံယေလျှာပါရှိတဲ့နော်ကာယပတာရာယေဖုဒ္ဓပါယုံယေပြီးတော့ထိတိစေယေဖတာယေဝိရဏယေဟောပူပူလေးကြိုက်တဲ့သူကအဲ့ဒါကြီးကိုတွေ့တဲ့အခါကျတော့မကြိုက်ဘူးဒုက္ခဝေဒနာနော်အဲ့ဒါမှကြိုက်ပြီးပူတာမကြိုက်တဲ့လူကျတော့ပူတာတွေ့ရင်ဒုက္ခဝေဒနာကျော်လေအိုက်စကော်ပီတောက်သေးတာကိုအေးလေးတောက်ချင်တဲ့လူကရှိသေးတယ်။အဲ့တော့အဲ့ဒီဟာတွေဖြစ်လာတာ။နောက်ဒါပြီးတော့မှအရာသာ။နောက်ဆုံးကျမအရာသာလာတာ။ပထမအနံဒုတိယကာယပတ္တရာအထီတွေ့တတိယကျတော့မှအရာသာလာ။ရှားတဲ့ရောက်တော့ဩကော်ဖီကြီးရတဲ့ခါလိုက်တာ။ကပုတ်ချီနိုတို့နော်เอสเปรสโซรู้สวยตาขาระบอปายาตะขันน่ะไม่ติดเอริกอปี้เยยาตะด้วยหรอชาเยอยาตะเยอยาตะตีได้เสยเยผัตตะเยอคาไม่ใจได้หรือว่าอคาสวยตุสิทธิ์เนี่ยว่าสัญญ์ตัวได้ทุกขเวรณาခါရလေးကိုကြိုက်တဲ့လူကြတော့ကောင်းလိုက်တာကော်ဖီကဒုက္ခဝေဒနာ။နော်။ပ
ชั่วราใจได้หลูจ้ะรอชูเลยเนี่ยมาทุกขเวทนาขาราทุกข์ด้วยทุกขเวทนาဖြစ်သွားတယ်အဲ့လိုဆိုလိုတာအဲ့ဒါကိုယ်တဏ္ဍာမှာဖြစ်နေတာတွေကိုကိုသိတာအဲ့ဒါကိုပြောတာမြတ်စွာဘုရားတပံအပိသနာအလိုကိုသိအောင်လုပ်ပါလို့ပြောတာဒါဝိပဿနာရအထောက်ထားပဲကောဖီတောင်းရင်လည်းအထောက်လို့ရတယ်ဒါကိုနိမိပြီပဲနေရပြီအထောက်လို့ရတယ်အဲ့ဒါကိုမှုတွေမှုတတ်မှာဒါ နောက်တကဝိညာဉ်တွေဝိညာဉ်ဓမ္မတာဆိုတာမျက်စိလည်းမပါဘူးနားလည်းမပါဘူးနှာခေါင်းလည်းမပါဘူးလျှာလည်းမပါဘူးကိုယ်ကာယလည်းမရှိဘူးဒါတွေလည်းမဆက်သေးဘူးစိတ်ကူးရင်စိတ်ထဲမှာပဲဆက်တယ်မနေ့ကအကြောင်းအရာပြန်တွေးတယ်ညင်ခဲ့တာကိုပြန်တွေးတယ်မျက်စိတွေမှာပြန်မြင်လာတယ်နော်အဲ့ဒါရုပ်ပါယုတ်မဟုတ်တော့ဘူးတပါယုတ်မနေ့ကဘသူနဲ့တွေ့ခဲ့တယ်ရံဖြစ်ခဲ့တယ်တော့မဟုတ် သူနဲ့ပြောပြောပါပါသကားစမိပြောခဲ့တယ်အဲ့ဒါကြည့်ပြီးတော့ပြန်တွေးတာအဲ့ဒါကြတော့မနာနဲ့တမာယုအတိတ်ဖြစ်သွားပြီမနေ့ကဖြစ်ပြတဲ့ကိုပြန်တွေးတယ်သို့မဟုတ်နှစ်ဖြင့်အပါလောက်ပဲဆိုပြန်တွေးတယ်တွေးတယ်နော်စိတ်ရဲ့ကိုတွေးတဲ့အာယုံရဲ့ပြီးရင်တွေးသိစိတ်ရဲ့ဖတ်တာရဲ့ဝေဒနာရဲ့သူလည်းလာတာပဲ ကောင်းတဲ့တွေ့ပြီးရင်သူကမကောင်းတဲ့တွေ့ပြီးရင်စိတ်ညစ်တယ်ဒုက္ခအဲ့တော့အားလုံးကကြည့်လိုက်မယ်ဆိုရင်ဒီဣဇ္ဇတိကာယရဏ6ပါးနဲ့ဗာဟိရာယရဏ6ပါးအတွင်းအာယရဏ6ပါးအပြေအာယရဏ6ပါးနှစ်ခုပေါင်းဆက်လိုက်တဲ့အခါမှာစိတ်တွေဖြစ်လာတယ်ဒါကြောင့်အာရဏကပြီးစောပိုင်းစိတ်ရဲ့ခြေကအဲ့ ပြီးစောပိုင်းဖြစ်လာတဲ့အခါမှာတိတိမှုဆက်သက်မှုဆိုတဲ့ဖတ်တာစိတ်ခန္ဓာမှုဆိုတဲ့ဝေဒနာအဲ့လိုဖြစ်လာတယ်အားလုံးမောင်းကိုယ်ခန္ဓာကိုယ်မှာဝိပဿနာတရားရှိဖို့ရစာရင်းနဲ့ဝိပဿနာအထုတ်လို့ရတယ်။သွားရင်းနဲ့အထုတ်လို့ရတယ်။ကိုယ့်ကိုယ်တတိကနေကိုပဲလို့တယ်။ဒါကြောင့်မို့လို့တတိဆိုတာအပြည့်အဝလိုအပ်တယ်လို့ပြောတာ။တတိပဋ္ဌာန်တရားဆိုတာအဲ့ဒါကြောင့်တတိပဋ္ဌာန်လို့
Prisana surajara dire semine di pietavi. Kona yodi nani ti ti biro chao ne ago ti. Nau deka prisana surajira na parinya ubiora. Dire na parinya sura. เยตนาปริญญาสระเมตนามะเมอุราสระจีอะมะเมอะระด้วยรอมะเมอะระอุสงชันไหนตัวเรอะระดีระนะปริญญาวิราสยัมปาสหังสระจะรอที่ญัสสินานะลยากายะเทนะเรอายุดิโกมาตรัตตามุตนะอุเผชะไลเดมะตรัตตาเราอะระดีนี่มะตรัตตาเราอะระดิโกมาชุดิยะตะตะตัมเสเดนะดิยะตะตะตัมเสเดสุยมะตรัตตาเราอะระกะสุนุทธะเนาะ Sunlo tanai na, era jaro pahana prinya lukor, prinya tunggu, dimaro aje bebioro do, cile sinil, aido, eri alungu dima, alungu sunlo nai ma, sora eri alungu ma dwe dararu, maundi daru, era reu sunlo da, pera, pere sora dulu, nyasigu pebje da, mogu nau pebje da, mogu eri boma. ငါမျက်စိငါနားဆိုတဲ့အတွေ့အတာတွေမရှိတာကိုပြောတာယစီရတဲ့သူကသူဖြစ်တာငါနဲ့လည်းမဆိုင်ဘူးငါလည်းမဟုတ်ငါလည်းမဟုတ်ဘူးဆိုတဲ့အသိနဲ့ယစီဘုရားတွေ့တာတဲ့တဏှာမုန်နေတဲ့တဏှာကိုဆွန့်လို့လိုက်ရမယ်အဲ့ဒါတွေကိုဆွန့်လို့နိုင်ပြီဆိုတော့မှဒုက္ခကုန်တာဖြစ်နိုင်တယ်လို့မြတ်စွာဘုရားဟောတာဖြစ်တယ်ပေါ့ဒါကြောင့်တရားချင်းကတူတော့ဈေးပြိတ္တပေါ့နော် ที่ตั้งแต่นี้มาฮ้อรู้เยอะอ่ะอารมณ์บ่มาตรัตตมุฤสุนุไหนมาทุกข์สระก็ลွတ်နိုင်တယ်ทุกข์ลွတ်တဲ့สระนิพพานสุนุไหนมานิพพานကိုရမယ်ဆိုတဲ့သဘောကိုမြတ်စွာဘုရားကเมสเสจပေးတာဖြစ်တယ်ဒါကြောင့်ဒီတိုင်းวิปัตตนะတရားထုတ်တဲ့အခါမှာตรัตตมุฤမုန်นิมุฤกินတော့အောင်조사အထောက်တိုက်ကြပါစေကုန်သတည်း